ောင်းရှိုးကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မှာ Aeronet Doom နဲ့စာစာရင်းနဲ့တိတ်သက်တွေကိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေတိစက်ပေးမယ့်ဧည့်သည်တယောက်ကိုဖိတ်ထားပါရစေ။ဒီတော့ Smartphone Photographer ဆိုတဲ့ program လေးကိုရိုက်ကူးတင်ဆက်နေတဲ့သူလည်းဖြစ်တယ်။ပြီးခါကျအားလုံးသိကြရဲ့ Photographer ကိုအောင်ပြေဆိုပဲဖြစ်ပါရဲ့ရှင်။အကုန်မင်္ဂလာပါ။လာပါလိမ့်မလေးဟုတ်ကဲ့ error ဒီနေ့တူမလက်စာဆိုင်နဲ့အကိုစီကနေပြီးတော့ error သိကျင်တဲ့အကြောင်းလေးပြီးတဲ့ခါကျတော့ photography နဲ့ဆိုင်တဲ့ tips လေးမေးမယ်နော်ရပါတယ်ဒီမလေး okay အဲ့ဆိုအပေါ်မှာပတ်စားကြမယ် okay all right အကိုဒီဆိုင်လေးရောက်ဘူးလားကျွန်မရောက်ဘူးချစ်ကြရလေနော်ဟုတ်တယ်မအစားတောက်လေးလည်းကောင်းတယ်ကော်ဖီလည်းတော်ကောင်းတယ်ဟုတ်တယ်ဟုတ်တယ်ကိုကော်ဖီကိုအဲ့လိုတောက်တာကြိုက်တာကျွန်တော်ကော်ဖီကိုအမေရိကန်တို့ပေါ့ဘာမှမပါတဲ့ဟာကော်ဖီတခြားနို့ရောမပါတဲ့ဟာမျိုးအဲ့လိုကြိုက်တာဟုတ်လားအဲ့ရောကြောင့်ကာပူချီနိုလိုမျိုးစိမ့်စိမ့်လေးအဲ့လိုမျိုးလေးကြိုက်တာအချို့ကြိုက်တယ်ကွာအဲ့လိုမျိုးမနေ့ဆိုရင်အဲ့ရောဖိုက်စားပြီအဲ့လိုပဲအကိုဟိုတလောမှာခရီးရပြောင်းတာဆိုဟုတ်တယ်ဟိုဟိုအေရှန်နဲ့ဟုတ်အဲ့လိုမျိုးအဲ့လည်းသူတို့ရှိရ project အနေနဲ့အဲဘန်ကောက်ရဲ့စင်ကာပူရဲ့အင်ဒိုနီးရှားရဲ့ပေါ့အာပျော်စရာကြီးဂျပန်လေးရောတွေ့ရဲ့ဟုတ်တယ်ဟိုက10ရက်လောက်ကြာဟုတ်သူတို့ရှေ့က destination တွေကိုမသွားပြီးတော့တပုံရိုက်ဟုတ်လိုက်ပြီးတော့သူတို့ဒီ invite မှာပြင်ပါမယ်ပြန်ပါမယ်ပြီးတော့ website မှာပို့မယ် Instagram မှာပို့မယ် video ရောရိုက်ခဲ့တယ် video ရောပဲဟုတ်တယ် video လည်းပါတယ်အကုန်လုံးပါတယ်အကိုနဲ့ hotel ကညီမတို့ရိုက်တယ်လေဟို smartphone photographer လေးပျော်စရာကြီးတော့ဟုတ်တယ် selfie ရိုက်တဲ့အကြောင်းလေးအဲ့ဒါလေးကဟိုဒီအပီဟိုပါဗောနော်26ပိုင်းမှာအခုတော်များဒီ7 day ဒီပုံမှာလာနေရအချင်းတွေပေါ့နော်လူတွေတော်များစိတ်ဝင်စားကြရင်ဟုတ်ဘုရဲ့တော်ကြရင်ဟုတ်ဘုကအဓိကအဲ့ဒီဒီ smartphone နဲ့တုံးပြီးတော့ထပ်မရိုက်တဲ့အတွေ့အကြုံတွေပေါ့နော်အဲ့လိုမျိုးကျွန်တော်လို့ပြန်သင်ပေးတာမျိုးပေါ့ဟုတ်ညာညီမအမြဲကြည့်ရဲ့ကိုပါတဲ့ episode လည်းကိုကြည့်ရပါတော့တခြား episode တွေကြည့်ဟိုတလောကဟိုအခုနောက်ဆုံးဟာလာပြီးခဲ့တဲ့ဘက်ကဟာလာမသိဘူး black and white ဟာအဲ့လေကြည့်လိုက်တယ်အော်ဟုတ်ပြီအဲ့လေမိုက်တယ်ဟိုဘာပဲဖြစ်ဖြစ်လေအခုကဖုန်းကလူတိုင်းအတွက်ကဟိုလိုလဲကူနဲ့လည်းတဲသွားလို့ရတယ်ဟိုကင်မရာကြီးဝယ်ကြမလို့တော့လမ်းစီအများကြီးဝယ်ကြမလို့ပဲနဲ့ဖုန်းနဲ့အဲ့လိုမိုက်စားပုံတွေရိုက်နိုင်တယ်ဆိုတော့ခါကျတော့သိကျင်တယ်အဲ့လိုမျိုးဟာတွေလေဆိုအခု tips တွေလည်းမိုက်တယ်ဖုန်းလည်းလုံနိုင်တဲ့ဟာမျိုးလေးဆိုအဆင်ပြေရဲ့အခုကျွန်တော်အဲ့ဟိုရင်းတော့တော့ရန်ကုန်မြို့ထဲဓာတ်ပုံသွားရတဲ့ခါကျရင်ကင်မရာအကြီးကြီးပဲဟာကွာအခုဆိုရင်ဟိုခါကျရင်ကွာຢາດີທຸກວ່າບໍ່ມັນດີກູຈ່າຍໂຕກູຈ່າຍແດຢາດີທຸກຍောက်ໂຕໄດ້ຄາຈາຍຈັ່ງຫມົດຍາຊິແນ່ອາຈານແກມລາມາປາດາໄດ້ຊິແດ່ເອົາລະຄູຈາກໍຕໍ່ໂຕສິນປີແດ່ໂຫຼຟົນດີສະມາດໂຟນອາຕໍ່ໂຕເລີຍກວ່າຄວາລິຕີກ້ອງໄດ້ຄາຈາຍເລີຍແດ່ແຕ່ຫັ້ນແດ່ເນາະບໍ່ຄັກແຄ່ເອົາແດ່ໂຕແດ່ລະສິນປີໂອເຄອະກໍໂຫນີ້ມາແນ່ອະກູແນ່ຕົງແນ່ຟົນຕຸຕຸແດ່ຊິແນ່ SA Plus SA Plus ແດ່ກູວ່າແມ່ຍຍາอ่ะญาติมาขยันอย่างนี้ไอ้อย่างโดจินน่ะกูอ๋อล่ะญาติอ่ะโหญาติอ่ะဆိုလို့ရှင်ญาติอยู่ไล่ตาเหมือนเลยเพราะฉะนั้นดาลิอ่ะอึดถั่วแต่อย่างซะอกုံละดีอย่างจိတ်จ๋าเออโอเคโอเคอ่ะเนี่ยโหลดีอ่ะเลยอ่ะโหลขยันเล็กเนี่ยกรีนเล็กเนี่ยสัตว์ตาดิจိတ်เตะสมเหมือนเลยยุยไล่ตาโหอะคือกูเล่นเปลี่ยนตัวได้เว้ยอ่ะมาแล้วตรุอ่ะด่าวน่ะเออย่ายินโหลอะห่าเล็กมาอย่างปอมาโหลอะห่าเล็กดีป่ะสรอ่ะตรุอ่ะไม่ชี้หรอกอูเลยอ่ะอเมริกาไม่มาเออครับญาติဟိုအကိုရဲ့ mobile photography ရဲ့အများကြီးကြည့်ရတာပေါ့เนาะအာအကယ်၍ဒီ mobile photography စပြီးတော့ရိုက်မယ်ဆိုလို့ရှိရင်ဘယ်ဟာအရေးကြီးရဲ့လို့အကိုထင်လဲ mobile photography ရိုက်မယ်ဆိုရင်အရေးကြီးဆုံးကတော့အဓိကရိုက်ချင်တဲ့စိတ်ပေါ့လေဟိုတော်တော်များအခုကျွန်တော်ဒါတော့ဟိုဂျုံလုံးလေးပြောပြတာပါဓာတ်ပုံခုစရိုက်တဲ့ဝါသနာရှင်တွေတော်တော်များဟိုကင်မရာမရှိလို့ပေါ့เนาะအဲကင်မရာကောင်းမရှိလို့ဓာတ်ပုံမရရဘူးပေါ့လေဆိုတော့အဲ့လိုတော့မဟုတ်ဘူးဟုတ်ကူမှာရှိတဲ့ဂီယာပေါ့เนาะထားပါတော့ကူမှာဖုန်းရှိတယ်ဖုန်းနဲ့လည်းရိုက်လို့ရတဲ့ဟာမျိုးရှိတယ်ဥပမာကင်မရာနဲ့မှရိုက်လို့ရတဲ့ဟာမျိုးကိုကူကမရိုက်နိုင်တော့ဘူးခင်ဗျာပြောချင်တာဒီအဲ့လိုမျိုးကြီးဟို DSLR ကင်မရာအကြီးနဲ့ရိုက်လို့ရတဲ့ဟာမျိုးကိုကူကမစဉ်းစားဘဲနဲ့ဖုန်းနဲ့ရိုက်လို့ရတဲ့ဟာမျိုးလေးတွေစဉ်းစားပြီးတော့ဟိုရိုက်ရင်ဟိုဘာပြောဒီဟာကကိုတကယ်လို့ကိုရိုက်တဲ့ဟာဟုတ်တယ်စလို့လွယ်တယ်ပြောရရင်ဘာပြောအဲနိုင်ငံတကာပါတယ်ဒီဖုန်းနဲ့ရိုက်ပြီးတော့နာမည်ကျော်လို့အများကြီးပဲဟုတ်ကဲ့ဆိုတော့အဲ့လိုမျိုးအခုကမဖုန်းဖိုတိုဂရာဖီအရန်ဟိုလေချက်ချက်ပြင်းပြဖြစ်သွားတာဟုတ်တယ်ရှင်ဟိုဟိုဒီဟာကြီးကိုလေဟိုကင်မရာကြီးဝယ်နိုင်မှဒါကြီးရှိမှအဲ့လိုစောင့်နေကြမလို့ပေါ့နော်ကိုယ်မှာရှိရဲ့ဖုန်းနဲ့ဟုတ်တယ်အဲ့လိုစပြရလို့ရရဲ့ဟုတ်ရတယ်အာအဲ့လိုမျိုးလေးစဉ်းစားရမှာနော်ဟိုတစ်ခါကြလို့ရှိရင်လေကိုကဟောဒါမရှိသေးလို့မလုပ်ဖြစ်ဘူးအဲ့လိုကိစ္စရဲ့အများကြီးရှိရဲ့ဟုတ်တယ်ကျွန်တော်များအဲ့လိုအရင်တော့ကကျွန်တော်တို့လည်းဟိုအဲ့လိုကျွန်တော်လည်းဂျုံတဲ့လူတိုင်းကျွန်တော်ပြောပါတယ်ဆိုတော့ကိုယ်မှာမရှိလို့မရဲ့ဘူးဆိုတာဖြစ်နေတယ်ကိုယ်မှာရှိတဲ့အရာနဲ့ပဲကိုဘယ်လိုမျိုးအကောင်းဆုံးရိုက်နိုင်မလဲပေါ့နော်အဲ့ဒါမျိုးပဲဟိုရိုက်ဖို့တော့အားပေးတယ်ဟုတ်ကဲ့အ
ကိုဆိုလို့ရှိရင်တော်တော်များအကို landscape ပုံလေးကိုအများကြီးလဲလူကြိုက်များလဲညာကြရဲ့ပြီးတော့အကိုကိုလည်းတွဲပြီးတော့တိကြရဲ့ပေါ့နော်ဆိုတော့ဒီ photography ကိုစပြီးတော့ဟိုတင်ကြတဲ့လိလာကြတဲ့အကိုကအဲ့ဒီလိုမျိုး subject တွေရရကြိုက်တာလားဒါမှမဟုတ်ရှင်တစ်ဖြည်းဖြည်းနဲ့မှအဲ့လိုမျိုးပြောင်းသွားတာလားစပြီးတော့လို့တော့မှကြတော့ဒီကျွန်တော်နိုင်ငံကို culture ကို culture ဆိုတော့ကျွန်တော်တော့ပြောရရင်ဟိုနိုင်ငံတကာမှာထုံပြောင်းပွဲတွေကိုပြောင်းခြင်းတာအဲ့တော့ကျွန်တော်ဘယ်လိုခေါ်မလဲ pictorial လို့ခေါ်တယ်ကွာအဲ့ဒါကတော့ဟိုကိုရင်နေမေဒရာရှင်အဲ့လိုမျိုးပေါ့နော်ဆက်လက်လုပ်ပြီးရိုက်တဲ့ဟာမျိုးတွေရင်းသဘောကျတယ်အဲ့အဲ့နဲ့စရိုက်ခဲ့တာအခုမှတစ်ဖြည်းဖြည်းနဲ့ဒီ landscape ပဲကိုပြောင်းလာတာ landscape ကိုပြောင်းလာတာဆိုရင်အခုဆိုရင်6နှစ်9နှစ်လောက်တော့ရှိသွားပြီဟုတ် so အစစချင်းကတော့အကိုပုံလေးရာကို story တစ်ခုကိုပြောနေရပုံလေးများပါတော့အဲ့လိုပေါ့နော်ဟိုဟိုဘယ်လိုခေါ်မလဲဖះဒီကျွန်တော်တို့နိုင်ငံရဲ့ culture ပေါ့ဒီဖះရဲမှာအဲ့လိုမျိုး set up လုပ်ပြီးရိုက်တာမျိုးလေးအဲ့လိုမျိုးလေးရိုက်တာအခုတော့ဟို landscape ပေါ့အဲ့ဒီလည်းတွေ့ဘူးပဲလေဒါပေမဲ့အခုနောက်ပိုင်းကျတော့မြန်သွားသားဖះဒီမြင်ကွင်းဒီရှုကင်းတွေများတော့ဟုတ်တယ်ဟုတ်ကိုဟိုခီးသွားလည်းကြိုက်တာကိုခီးသွားကြိုက်တော့ဆိုတော့ဟိုအဲ့လိုမျိုးသူကင်းနေရိုက်ရရတော့အရင်တော့ကြာကိုကိုကကိုတယောက်တည်းအေးစေးပဲလို့ချင်းကုန်ထိုင်ပြီးရိုက်နေရတော့စိတ်အေးချမ်းတယ်အေးပါတော့စိတ်လည်းငြိမ်နေအေးစေးအဲ့ဒါခရီးတစ်ခေါက်သွားရကိုဘယ်နှစ်ရက်လောက်ကြာကျွန်တော်အနည်းဆုံးအဲ့လို10ရက်လို့10ရက်10ရက်လို့တစ်ပတ်လို့ဟုတ်တယ်အေးပါတော့အလုံးနဲ့လည်းတွဲထားတဲ့ခါကြာတော့အကြာကိုကိုသွားရင်လည်းအဲ့လိုပဲအဲ့လောက်ကြာတယ်နှစ်ပတ်လောက်ကြာအဲ့လိုအချိန်အကြာကြီးယူသွားတော့မှဟုတ်အဲ့နေရာကိုအေးစေးအဲ့လိုအချိန်ယူပြီးနေရကောင်းတယ်နော်အဲ it was so shit ခုနောက်ပိုင်းခီးရအလုပ်ကလည်းတစ်ဖက်ဟိုနဲ့တစ်ဖက်ဆိုအမြန်မြန်တော့အမြန်မြန်ပြန်မယ်အခုအဲ့ရပါဂျာရမှာလုပြီးတော့မှကို့မှာရိုက်ချင်တဲ့ပုံတွေကိုရိုက်သေးရသွားခါကြာကင်မရာနဲ့ဒါစောက်ပြီးရိုက်ရမယ်ဆိုမပြီးတော့ဆိုဖုန်းနဲ့ပဲကိုလည်းရိုက်ကို့လည်းရိုက်ပေးတွေ့တွေ့ကိုလည်းရိုက်ပေးပါနော်ဆိုပြီးတော့အမြန်ပြောတယ်ဦးတော်နာအဲ့လိုအခုဟိုဘယ်လိုပြောမလဲဒီအခုခေတ်ဆိုကိုလည်းအဲ့လိုခီးတော့တန်ငယ်ချင်းနေသွားရခါကြာကင်မရာတော့ယူသွားရင်ဟိုယူသွားရဒါပေမဲ့တန်ငယ်ချင်းနေကတပ်ပုံစီရမဟုတ်ဘူးအဲ့တော့ကိုကတက်မွန်ရိုက်နေကြာယူသူကမဆောင်နဲ့မဆောင်နဲ့အဲ့တော့ကိုလည်းတွမရိုက်တော့ဘူးသူတို့နဲ့ဟာကိုသားတွေ့ဖုန်းလေးနဲ့ဂျီနာတွေ့ဖုန်းလေးနဲ့အဲ့လိုပဲဖုန်းနဲ့ရိုက်ရသွားရောက်သွားဟုတ်တယ်ညီမလည်းအားဖုန်းညီမကကင်မရာနဲ့လည်းမရိုက်တော့တော့ဖုန်းနဲ့ပဲအကောင်လုံးမကောင်းပါဘူးဖုန်းကဆိုနောက်ပိုင်းတော်တော်များများအဆင်ပြေသွားပြီတော်တော်လေးဟိုဟိုတော့ကြာတယ်ဟုတ်ကဲ့ဒီဟိုကမှဒီ SH ဆိုရင်ဒီ SH Samsung ကဘာကိုကြိုက်လဲဆိုတော့သူရေတော့ကဒီဖုန်းနေရလေဒီ smartphone နေရအပါချာပေါ့နော်တို့မှာဒီ lens ဆိုတာကင်မရာရဲ့ lens ကအပါချာ 2.2 ခုဒီခါအတက်ထွက်တဲ့ဟာက 1.7 ပဲရှိတယ်ဆိုတော့အပါချာ 1.7 ဆိုတော့အလင်းရောက်မှာပို့ပြီးတော့တင်းကိုစုံနိုင်တယ်ပေါ့နော်ဆိုတော့အနည်းနဲ့ပေါ့မှောင်နေဟာဆိုတော့ညာရိုက်လာလေဟုတ်တယ်ဟုတ်တယ်အဲ့တကယ်ကျင်းတာနှစ်ဖုံးနေရနှစ်ဖုံးနေရအဲညာရိုက်လို့ရှိရင်အဲ့တခုတွေကမိုက်တယ်ဟုတ်တယ်ဒါပေမဲ့ညီမကအခုလိုအသေးစိတ်မသိဘူးပေါ့နော်ညာရိုက်လို့ရှိရင်သူကတော်တော်လေးမှောင်တဲ့နေရာမှာဟောလှလာလေးလေးရဲလို့ပဲစဉ်းစားဩ okay အဲ့ဒါလို့ရှင်အဝတကယ်ချင်းတို့မြင်ရလေအာငါဖုန်းနဲ့ရိုက်ပေးတယ်ဆက်ပြီးဆိုတော့ကုတ်ဖုန်းနဲ့ပဲအဲ့လိုမျိုးလေရိုက်လို့ရှင်လာရဲဆိုပြီးတော့အကိုအကယ်၍များပေါ့နော်ဒီ photographer အနေနဲ့အလုပ်ကိုမရွေးခဲ့ဘူးဆိုလို့ရှင်ရောတခြားအလုပ်ဆိုတော့ကိုဘယ်ဟာကိုရွေးမလဲဟုတ်ကဲ့ပထမကျွန်တော်အဲ့ဒါပြောပြမယ်ဆိုရင်ကျွန်တော်ကဘုံကဝါသနာပါလို့မဟုတ်ဘူးပြောပြအောင်မယ်ဟုတ်ဆိုတော့အရင်တော့ကျွန်တော်အိမ်ကအဲ့လိုရုပ်ရှင်ထုတ်လို့ရောက်တာဟုတ်ဟုတ်ကဲ့အဲ့လိုဆိုတော့ကျွန်တော်ဟိုရုပ်ရှင်ထရိုက်တာဖြစ်ချင်တာဟုတ်ကဲ့အဲ့တော့ movie ရိုက်ချင်တာဟုတ်တယ်ရုပ်ရှင်တွေရိုက်ချင်မြန်မာရုပ်ရှင်တွေရိုက်ချင်တာအားနဲ့ဟိုအဖေကအမင်းဒီလိုမျိုးဟိုထရိုက်တာလုပ်ချင်ရပေါ့နော်တပ်ပုံကတော့အခြေခံတက်ရမယ်ပေါ့အဲ့ဒါနဲ့တပ်ပုံအတင်းမှာတဲ့တင်းတန်းဖွင့်နေတာသွားတက်ပါဆိုတော့ဟုတ်ကဲ့သွားတက်တာဆိုတော့တပ်ပုံအခြေခံသိချင်တာဟုတ်ကဲ့ဆိုတော့ထရိုက်တာလုပ်တဲ့အခါကျရင်ကိုကဒီတက်ပုံရဲ့အခြေခံကိုသိမှသူများကိုကိုယ်ပြန်ပေါ်ရရမှာဟုတ်ကဲ့ဆိုတော့တွားတက်တော့တွားတက်တော့သူကသူတန်းသားတွေအတွက်ကိုသူကပြိုင်ပွဲလေးရှိတယ်ဟုတ်ကဲ့ရှင်အဲ့တော့ကိုကသူကခီးထွက်တယ်တလားတခါတန်းသား3လဆိုတော့တလားတခါခီးထွက်တော့အဲ့တော့လိုက်သွားလိုက်သွားပြီးတော့အဲ့လိုပဲကိုကကိုရောဦးဒီရောမရိုက်ကြည့်ရရိုက်ပြီးတော့ဘာမှမဟုတ်ဘူးအဲ့လိုတက်ပုံလေးကိုဝင်ပြိုင်လာမှာဆူရပြီးတော့ပိုးဝင်သွားတာဟုတ်ကဲ့ရှင်သူကထရိုက်တာလည်းမဖြစ်တော့ဘူးတက်ပုံဆရာလည်းဖြစ်သွားတယ်ခုဒါတော့ဒါမဲ့လည်းအကိုဟို photography ကိုကွာဖြစ်တယ်မလားအခုတေချာကြီးကိုသဘောကျပြီးတော့ဟုတ်တယ်ညာ passionate ဖြစ်မှာလို့အမှုအခုပုံကိုသိတာအခုတော့အခုအဲ့ဒီနေရာဆက်ပြီးတော့ပုံမှာ10နှစ်လောက်ရှိပြီကွာ10နှစ်ကျော်ပြီရိုက်နေရလေတက်မွန်ရိုက်နေ10နှစ်ကျော်သွားပြီဆိုတော့အခုတော့ driver လည်းဖြစ်ချင်တော့တက်မွန်ပဲတက်မွန်ပဲအားတာဝိုင်းအားတာဝိုင်းအခုအတွက်ပထမဆုံးအမှတ်တရဖြစ်ခဲ့ပုံဆိုရင်ဘယ်ပုံလေးဖြစ်လဲကျွန်တော်တပုံဆရာဖြစ်စေတဲ့ပုံပေါ့လေအဲ့အဆူရရဲ့ပုံပေါ့အဲ့ဒါ brown tone စိုက်တဲ့ပုံပဲဟုတ်စိုက်တဲ့ပုံဟိုဒီကျွန်တော်ဗမာရိုက်တာလေဆိုတော့ပကိုးမှာပကိုးမှာဟုတ်ကဲ့ပကိုးရဲ့ပုံပကိုးဟိုကျွန်တော်တို့တပုံအတင်းကအဖွဲနဲ့ဆိုခီးသွားပြီးတော့ခီးသွားတော့ဟိုနေချင်းပြန်လာဆိုတော့မနေ့ကသွားရိုက်တယ်ညနေကျပြန်လာပကိုးကြောင့်နေရတယ်နော်ဟုတ်အဲ့တော့အဲ့မှာရိုက်ခဲ့တဲ့တပုံတပုံပေါ့လေအဲ့ဒီမှာကိုရင်လေးကဒီဖျားလေးတန်းတန်းလေးဒီမှာလို့ဖျားရှိပုံရတယ်ပေါ့ဟုတ်ကဲ့
ဒီကိုလေးနဲ့ဆိုအဲ့ဒါနဲ့ဒုတိယဆူရအဲ့ဒါနဲ့ဆူရခဲ့တာဟုတ်အဲ့ဒါအမဆူရသွားတဲ့အချိန်မှာဟိုလောကောင်းလေကိုစိတ်ထဲမှာပျော်ပျော်သွားတာဗောနောပြီးတော့အဲ့တကယ်တော့ဘွာသနာပါတာအဲ့မှာဆိုတော့ကိုယ်ကိုတည်သွားဟုတ်ကဲ့အဲ့ဒါအဲ့ထဲကနေစပြီးတော့လို့တပ်ပေါ်ကိုရိုက်တယ်ပြီးတော့ပြိုင်ပွဲပြိုင်တယ်အဲပြီးတော့အခုကြတော့မှတဖြည်းဖြည်းနဲ့ပြိုင်ပွဲပြိုင်ပြီးရင်းနဲ့မှတဖြည်းနဲ့အခုပြိုင်ပွဲလောကောင်းကိုတည်သွားတော့ဗောနောဟုတ်ကဲ့ဆူကြိုက်တဲ့ဟာဆူချင်းနဲ့ငယ်ဟာအကိုဓာတ်ပုံကဒီ social media မှာနောက်ပိုင်းဆိုတော့လူရပို့ပြီးမြင်လာရတာပေါ့နော် accessible လည်းပို့ဖြစ်တယ်ဆိုတော့ခါကြတာလေဒါပေမဲ့အကိုတောက်လျှောက်လဲဟိုပြိုင်နိုင်လဲအများကြီးပဲဆိုလဲအများကြီးပဲလေတော့အဲ့ရမှာမှာအကိုအသိမြပြုခံရတဲ့ဟာကြီးအကုန်လုံးထဲမှာမှာအကိုအတွက်အမှတ်ရဖြစ်ဆုံးอ่ะရောအဲ့ပထမပုံကလွယ်လို့ပေါ့အဲ့ဒါကဘာရှိလဲဆိုတော့ကျွန်တော်ဒီဟဲ့ဘာမှအမှတ်တရပါတော့ဟုတ်ဆိုတော့ကျွန်တော်အင်ဒိုနီးရှားနိုင်ငံကသူတို့ဂရုဒါဆိုရယ်လေလေချောင်းနဲ့ရှိတယ်နိုင်ငံပိုင်းလေချောင်းနဲ့ပေါ့နော်သူကအကြီးပဲသူတို့ကဘယ်လိုလုပ်လဲဆိုတော့ဟိုပြိုင်ပွဲလေးလုပ်တယ် international ပေါ့နော်တကဘာလုံးကတပုံဆရာတွေဝင်ပြိုင်ဆိုတော့အဆင့်၃ဆင့်ရှိတယ်ကွာပထမအဆင့်အနေနဲ့ကိုကြိုက်တဲ့ပုံပေါ့နော်ကိုကြိုက်တဲ့ပုံဟိုကိုရဲ့အကြိုက်ဆုံးပုံ၅ပုံဖြစ်ဖြစ်ဆက်ပုံဖြစ်တင်လိုက်တင်လိုက်ဟုတ်တင်ဝင်သွားတဲ့အချိန်မှာတကဘာလုံးကပြိုင်ကြတဲ့ပုံကလို့တိတ်နေချင်းရှိတယ်ဟုတ်ကဲ့အဲ့ဒါနေမှာအဲ့ထဲမှာသူတို့ကရောက်တရားကိုထိုက်ယူရတယ်အများကြီးတော့တရားမှအများကြီးပဲဖြစ်ဖြစ်အဲ့တရားတွေရမှာမှသူကဒုတိယအဆင့်အနေနဲ့ကနောက်ဆုံး finalist 15ရောက်ပေါ့နော်15ရောက်ဆိုတော့နိုင်ငံပေါင်းဆုံးပေါ့နော်ဒီမှာပေါ့ဒါမဲ့အင်ဒိုနီးရှားပါမနော်နော်ဝေးတို့ရုရှားတို့အဲ့ကမ္ဘာတဝန်းပေါ့ဟုတ်15ရောက်ပေါ့15ရောက်လုံးသူရွေးလိုက်တယ်15ရောက်ရွေးပြီးတော့သူတို့အင်ဒိုနီးရှားကိုခေါ်တယ်သူတို့ဈေးခါခံတယ်ဟောသူတို့ခေါ်တယ်ပေါ်ပြရတဲ့အချိန်မှာသူတို့နိုင်ငံကျွန်တော်တို့ကစပြီးဂျကာတာတော့ရတယ်ဂျကာတာနေပါလဲအဲ့လိုသူတို့တို့ကနေခွန်ပြိုးတဲ့ဘာလီတို့အော်ဟုတ်ပြီနိုင်ငံရဲ့နေရာတွေလိုက်ပွားအဆင်ရနေရာတို့သူကအဲ့လိုတစ်ခါလိုက်ပို့တယ်ဆိုတော့ဒီ15ရောက်ပေါ့နော်ဒီကျွန်တော်တို့ဒီနိုင်ငံဘောက်ကတက်ပေါ့15ရောက်ကိုသူကဘယ်နေမှာပါကယ်သွားမယ်သူကနေလိုက်ပို့တယ်ဒီအမှတ်ခိုင်းရိုက်ဟုတ်ပြီရိုက်ပြီးသွားရင်သူကနောက်ဆုံးသူကတစ်ဖက်နေရာတစ်ဖက်မှာရိုက်ယူရတယ်၅ရက်ကျရတယ်၅ရက်ပြီးသွားချင်နောက်ဆုံးနေ့ရိုက်ပြီးသွားတဲ့ပုံတွေကိုအဲ့ဒါ၅ရက်ရတဲ့ပုံတွေကိုလုံးဟိုဘာမှမလုပ်ရဘူးအဲ့ဒီလည်းမလုပ်ရဘူးဘာမှမလုပ်ဒီဟိုကင်မရာထွက်ပြီးတော့ချက်ချင်းပြလိုက်ပုံပေးလိုက်ရအဲ့ထဲကမှပထမဒုတိယတတိယပေါ့နော်ပထမဒုတိယတတိယဆို Grand Prize ဆိုအဲ့လိုမျိုးရေးတာဆိုတော့အဲ့မှာဟိုပေါ့ပြန်တာ Grand Prize ရခဲ့တာအာကျော်စရာကြီးအဆောရှင်တကယ်ဟိုသူတို့စူးကြည့်တဲ့အများကြီးကောင်းတယ်နောက်ပြီးတော့ဟိုနိုင်ငံတကာကတကယ်ဟို professional ပဲလာကြရအောင်ဘာလို့ဒီကံရလဲပြီးတော့ဟိုဆိုတော့တကယ်အမှတ်တရပဲသူတို့နိုင်ငံမှာဆိုတော့တော်လို့ဒီတံခွဲကြည့်ပါအောင်လူတိုင်းလူတိုင်းအဆူရတင်တာဟုတ်ဟုတ်အကိုကဟိုညာသွားပြင်လဲလေညီမညီမအကိုကိုစပြီးတော့တည့်ရဲ့အချိန်မှာဟိုအကိုကအကုန်လုံးတည့်ရဲ့ photographer ဖြစ်နေပေါ့နော်ခုနကပြောရဲဟိုအကိုအရင်တော့ဟို director ဖြစ်ချင်ခဲ့တာညာအဲ့ဘကုမတည့်ရဆိုတော့အဲ့လိုမျိုးတောက်လျှောက်တည်ရွေးလာရဲ့ career တခြားမှာအကိုအခက်ခဲကြုံခဲ့အရှိသေးလားအခက်ခဲရအများကြီးပဲအခုဒီလည်းအခက်ခဲနေုံပဲတမုံဆရာကျွန်တော်ဟိုရှုခင်းရတဲ့တမုံဆရာဆိုတော့ဒီမှာဟိုပြောရင်တော့စီးပွားရေးပေါ့နော်ပတ်စံရပုတ်ကိစ္စတွေရအစားเนาะဆိုတော့ရင်တော့လည်းဟိုတမုံရိုက်တာဟိုခီးသွားပြီးတော့ကိုတို့ကတမုံရိုက်ရတယ်ဟုတ်ကဲ့ဘာလို့ရန်ကုန်ရိုက်လို့လည်းမရဘူးဆိုတော့ခီးသွားမှရတယ်အဲ့တော့ကြောင့်မလို့ခီးစိတ်ကုန်တာကိုအဲ့တော့အလုပ်လည်းမရှိဘူးကွာအဲ့တော့အဲ့လိုမျိုးသွားတဲ့အခါကျရင်ဟုတ်ခီးသွားမှပဲရှုခင်းအစ်တေရောအဲ့လိုစီးနေရောရမယ်ဟုတ်အဲ့လိုမျိုးဆိုတော့အဲ့လိုအဲ့လိုခါရရင်ပတ်စံအများကြီးမရှိခါတသောင်းလောက်ပဲရှိဟိုးရင်တော့လုံးဝ70လောက်တသောင်းလောက်ဆိုတော့ဒါဖုန်းကြီးကြောင့်မှအိတ်တယ်အေးကာတာစီးတယ်ရထားစီးတယ်ဆိုအဲ့လိုပြီးရင်ခါရရင်တချို့နေရာတွေကဟိုထပါတော့တနိုင်ထမိုင်းဝေးတဲ့နေရာဆိုလက်လျှောက်ပြန်တယ်လက်လျှောက်သွားတယ်အဲ့လိုဟိုအဲ့မှာဟိုဘက်ဟိုပကံမှာဆိုရင်ဟိုဟိုကမငားနိုင်ဘူးကားမငားနိုင်ဘူးအဲ့လိုလက်လျှောက်သွားတယ်အင်းလေးဆိုလည်းအဲ့လိုပဲဟိုကိုကညို့မှာတဲတယ်ပြီးရန်လက်လျှောက်သွားရိုက်တယ်အဲ့လိုမျိုးပေါ့ခက်ခဲအများကြီးပဲအကိုရင်ပြင်ပန်းပြင်ပန်းတယ်နော်အဲဆိုဓာတ်ပုံရိုက်တာလေဒီလိုလေးထိုင်ပြီးတော့ဒီတိုင်းလေးချက်ဆိုပြီးွားမှာမဟုတ်လေနော်အာအဲ့လိုမျိုးရာကြောင်းတကယ်လည်းကောင်းတယ်လေစိတ်ဝင်စားဖို့လည်းကောင်းတယ်ဟိုတချို့ရာစဉ်းစားလို့ရှိရင်ပုံတစ်ပုံပဲကြည့်ပြောဟာပုံလာရတယ်ဒါပေမဲ့အနောက်မှာဖြစ်နေရဲ့ဟာကအများကြီးပဲဟုတ်ဆိုတော့အဲ့လိုမျိုးဟို၄၅၆နှစ်လောက်ပြုံးရောရပါတော့၆နှစ်ကဒါအခုမှဒါပါပြီးတော့ဒီလက်ခံတာပေါ့လေဆောင်နေခဏနေပါဘူးအတော်ရုံးနေရတော့ဒီကအထီးဝါးရေးပေါ့ဟာဟုတ်ကဲ့အကိုစားပါအောင်ဒီမှာဆက်စုရည်များပြီးတော့ထောက်လျှောက်ကြည့်ပြီးခုနကအေးပုံပါဆိုလို့ဒီမှာတော့အကိုပြောရရင်နားထောင်ညောပြမှာအသေးစားနဲ့ဒီဘက်ကကိုစရာလေးတည်ချင်တာလေးဆက်စုပြီးွားရင်ထားနေကြလို့ရှင်ဒီမှာအကိုနဲ့
တော့ဟောအမြန်မေးအမြန်ဖြေအဲ့လိုခင်းနေလဲစော့ကျင်သေးရဲ့ဟုတ်ပြီဟုတ်ပြီအခါကျတော့အကွာပြီးရဲခီးထွက်ထွက်ပါဆိုတော့အဲဂျုံလုံးလေးအေးပေါ့ဓာတ်ပုံလေးဓာတ်ပုံလားညပြပြမှာပေါ့โอเคညပြပြမှာโอเคအာစမတ်ဖုန်းဖိုတိုဂရာဖာဟိုးစ်ကိုအာဂျုံတော့ကူညီတောင်းရမယ်ဒီဘက်ဖုန်းလေးနဲ့โอเคဒီနားလေးမိုက်မယ်โอเคထားလိုက်မယ်ဟုတ်ပြီမိုက်လိုက်ပင်းရလိုက်မင်းမျက်နှာလေးဒီဟိုဘက်လေးနည်းနည်းလေးဟိုဘက်လေးဟာโอเคမျက်နှာလေးကောင်းလေးနည်းနည်းမော့ပေးโอเคမိုက်တယ်ခဏလေးနော်ဒီနည်းလေးကောင်းလေးမော့ပါဦးโอเคดิวะนี่กูไปเลยนี่โอเคตายละกูไปเลยเนี่ยโอเคโอเค Thank you บาชิฮะอ่ะสวยตะคายแต่ตินไปไล่တော့ Thank you อโกกงนี่ไมค์เดซินดีล่ะดีเลยยังมาอ่ะสวยอโกจะเปลี่ยนแน่ทิปไปบาตะคายมีล่ะไมค์โฟนเนี่ยบาแน่เปลี่ยนပုံလေးလားဒီထဲမှာပါရဲ့ဟိုကင်မရာကဘိုးရင်နဲ့ပဲဒီမှာပြင်လိုက်တာပဲအကိုအကိုရောရင်ဘလိုဘလိုဘလို app တွေတုံးလဲဒီမှာလည်းပြင်တယ် snacks တို့ပါဦးတော့ snacks တို့ပါဦးနဲ့ snacks ရှိရဲ့ဟုတ်ရှိလားဟုတ် okay snacks မခွန်နိုင်နဲ့ညီမအဲတခြား app တွေကြာအများကြီးမတုံးတော့လေကင်မရာမှာဘင်းပါရဲ့ဟာကြာလွယ်လဲလွယ်ရောအဲ့နဲ့ပဲမြန်ပြင်လိုက်တာဟုတ်ဆိုရင်ဒီမှာအရင်ဆုံးဒီမှာလူတွေဟို filter လေးရွေးတာပေါ့လေဟုတ် filter လေးခါရဲ့ပါโอเคสมมุติว่ามาแล้วจะมาติดต่อจริงมั้ยเนาะโอเคงั้นว่ากูหล่ําเลยดูเนาะหล่าเอ๋งั้นโหตะเนี่ยจี้ถ่ายเลยไอ้กว่า back and black and white tips ดิโหตัว black and white มาดิห่าบ้ายี่ดิมั้ยเป็นเนี่ยห่าเนี่ยอะไรอ่ะอ๋อกูไปแล้วซื้อทําซื้ออ่ะห่าห่าพี่น้องมีตัว subject นี่โปไปมาโหโฟกัสลงไปอ่ะเนาะโอเคต่อแหละปงละละเลยอ่ะพี่อ่าดีเทลบ่เนาะดาชาปันนี่บ่เนาะโอเคดานี่ลงเด้ดีหาอ่ะดิอะธรรมะสลัดดิสว่าติดได้มั้ยสลัดดิคือจับมั้ยนะสลัดดิสว่าก็ดิญินาเลโหดินามันไม่ญินาโหดินาเลโหเลี้ยงเนี่ยส่วนดิมาดิมาเลปี้ตําเลี้ยงไม่ได้อ้าไม่ได้เออจิดาไม่ติดโหดาตัวญินาเลเนี่ยปอว่าอยู่เนาะอ่าโอเคแล้วဆိုရွှေเอราอ่ะสมใจไปไอ้เป็นกอกกูเปลี่ยนออกมั้ยอะกูပြောให้อ่ะแม่พี่ก็ลุลๆๆๆนี่มาเนาะThank you. I am my dad. แกปงละละนี่แหละยาตั๋วไปฮะถูกต้องเนาะดีอ่ะนะโซตัวเราก็ว่าเนาะตัวอยู่กว่าว่าไอ้ยังจิกเด Thank you มาရှင်ซะแซ่ซุบีตั๋วไปปงละยาไปสรอกกินซอกโอเคโอเคอะคืออ่าเอโรโซแมเกมน่ะตัวโหไม่แม่เมยไม่แม่พี่อ่ะมาป่ะเนาะเอว่าจ้าတော့โหยวยเสียนักคู่ไปมั้ยไอ้เนี่ยกูสิทธิ์ทําไมปอลาโชชินตะคู่เอลอเปลี่ยนพี่อ่ะมาโอเคตุ๊ดๆเลยเว้ยนักคู่เลยวันนักคู่ไปมาตึกไม่อยากป่ะโอเคอะคู่เตียอ่ะแล้วก็เปล่าอ่ะเน่ๆเลยเว้ยเน่ๆเลยเว้ยโอเคเนาะready คุยได้จองได้สวยจองโอเคปินไล่ไล่ตาไจล่ะจองได้ไล่ตาไจล่ะปินเลยอปูตาวาไจล่ะเอตาวาไจล่ะอืม SA เนี่ย SA plus สวย SA plus อ่ะแล้วลงมาติดพี่ตาอีกเนาะဟုတ်ပြီအဖြုံနဲ့အမဲအောင်ဆိုရင်အဖြုံအတိရွဲ့နဲ့အတားကားဆိုရင်အတိရွဲ့အချိုနဲ့အခါနဲ့အခါဟာဟုတ်လားဟုတ်တယ်ဟုတ်အင်းဆက်ဆက်ကြည့်ပါအားသူလို့ရှင်အဆူရဲ့ဘာတန်သေးလဲကော်ဖီနဲ့လဖေကော်ဖီလုံချီဝဲရကြိုက်လားဘောင်းမီဝဲရကြိုက်ဘောင်းမီဝဲတာကြိုက်တယ်โอเคဟုတ်ပြီအားပဲမြန်တယ်မြန်တယ် Thank you ပါဒီနေ့ error ကိုပုံလွက်လာလေးရိုက်ပြီးရဲ့ Instagram မှာတင်လိုက်မယ်ပြီးလို့ရှိရင်ပြီးရခါကျတော့ game လဲဆော့ရဲတည်တင်တာအများကြီးလဲပျော့ပြသွားရဲဆိုတော့ခါကျတော့ Thank you ပါကျေးဇူးအများကြီးတင်ပါတယ်အကွဲ show လဲ error စောင့်ကြည့်နေမယ်ဟုတ်တယ်ပါ Thank you ပါရှင်အားဆိုရင်မပြတ်ခင် error တပ်ပုံလေးတူတူပြီးရိုက်ကြမယ်เอาฟังได้มั้ยล่ะโอเคโอเค1 2 3โอเคโอ้ตะคอกชัวร์ซะเป็นเลยอันนี้ชื่อไอ้เหรอสิบาเลยだแม้ดาดีไซน์ยောက်ตรงมาชื่อนี้แล้วทุกอย่างเลยโอเคยาบาพี่ชิ Thank you ว่าอกอเออ่ะส่วนไอ้เหรอเนี่ยตุตุBreakfast with Samsung เพจตัดจีโอลงเสร็จไล่จ๋ามั้ยครับBreakfast with Samsung Show ကိုကြည့်ရှုအပင်းကြီးတိုင်းပြည်သက်များရှင်ဒီနေ့မှာတော့ Error ရဲ့ Photographer ကိုအောင်ပြေဆိုရနေပြီးတော့နက်စာစာရဲ့နဲ့selfie tips တွေပြီးရခါကျတော့ဓာတ်ပုံလိုက်တဲ့ tips တွေပြီးတော့ကိုအောင်ပြေဆိုရအတွေ့အကြုံတွေအများကြီးကို share လုပ်ပေးသွားတာဖြစ်ပါရဲ့ရှင် Error ရဲ့ Breakfast with Samsung Show လေးကိုလည်းနောက်ထပ်ကြည့်ရှုအပင်းကြပါအောင်လို့ဖိတ်ခေါ်ပါရစေအားလုံးကျေးဇူးအများကြီးတင်ပါတယ်တာ